classic ကနဲ့ platinum ကတ်ဆိုပြီးပုံစံနှမျိုးနဲ့ဝန်ဆောင်မှုပေးသွားမှာဖြစ်တယ်လို့ပုံမှန်လစာ3သိန်းရှိသူတွေလျှောက်ထားနိုင်မှာဖြစ်ပြီး45ရက်အတွင်းအတိုးမဲ့3သိန်းကနေ750ထိချေယူနိုင်မှာပါ KBZ နဲ့ပူးပေါင်းပြီး electronic payment ကိုမြန်မာပြည်သူပြည်သားတွေအတွက်ခေါ်ဆောင်ခွင့်ရလို့အလွန်ဝမ်းသာမိတယ်လို့ဘဏ်ကနေအလွယ်တကူချင်းငွေတွေရရှိနိုင်မှာဖြစ်တယ်လို့အခုလိုပြောပါတယ်I think one of the main reasons why we're excited to partner with KBZ. KBZ နဲ့ပူးပေါင်းပြီး electronic payment ကိုမြန်မာပြည်သူပြည်သားတွေအတွက်ခေါ်ဆောင်ခွင့်ရတော့မှုအလွန်ဝမ်းသာမိပြီး credit card တွေရဲ့အကျိုးမြတ်ကဘဏ်ကနေချင်းငွေတွေအလွယ်တကူရနိုင်မှာပါ credit card ကိုအသုံးပြုခြင်းအပြင်လူနေမှုဘဝလည်းတိုးတက်လာမှာဖြစ်သလို45ရက်အတွင်းအတိုးပေးစရာမလိုပဲအသုံးပြုလို့ရမှာဖြစ်တဲ့အတွက်ဒါဟာအခွင့်အရေးတစ်ခုဖြစ်တယ်လို့ဆိုလာသူကဦးစော်လင်းအောင်ပါဒီ credit card ကို credit card ရဲ့အကျိုးတွေအဖြစ်ကိုသိမယ် credit card ရဲ့ရနိုင်တဲ့ဒီအခွင့်အလမ်းတွေ privilege တွေအကုန်လုံးကနားလည်သဘောပေါက်ပြီးတော့အကျိုးရှိရှိသုံးမယ်ဆိုလို့ရှိရင် day to day နေ့စဉ်ဒီလူနေမှုဘဝဒီ living standard တွေမြင့်လာမယ်ပြီးသူတို့ရဲ့ lifestyle တွေပေါ့အရင် cash ကြီးကိုကင်သွားပြီးတော့မှမှပစ္စည်းဝယ်တာပဲဖြစ်ဖြစ်စားတောက်ဆိုင်မှာစားတာပဲဖြစ်ဖြစ်ပေးနေရတဲ့အစားကိုယ်ရောကဒီဒီကတ်နဲ့ဒီ pay wave နဲ့ပေးပြီးတော့မှဟို living style တွေပို့ပြီးတော့မြင့်လာမယ် living standard တွေပို့ပြီးတော့တိုးလာမယ်ဒီအပေါ်မှာလဲကိုကအရင်ငွေပေးစရာမလိုဘဲနဲ့ဒီပေါ်မှာဒီကတ်နဲ့အရင်ပေးချေမယ်ပြီးရင်45ရက်ကြာအတိုးပေးစရာမလိုဘဲနဲ့ဒီကတ်ကိုသုံးဝင်ရတဲ့အတွက်ကြောင့်မလို့ကိုကိုတိုင်းသာ smart ဖြစ်တယ်ကောင်းကောင်းအသုံးချနိုင်တယ်ဆိုလို့ရှိရင်ဒါအခွင့်အရေးတစ်ရက်လို့မြင်ပါတယ် KBZ visa credit card ကိုမြန်မာပြည်ကစိုင်ပေါင်း 9,000 နဲ့ကြည်ပဗီဇာလက်ခံတဲ့အယောင်ဆိုင်တန်း40ကျော်မှအသုံးပြုနိုင်မှာပါလက်ရှိမြန်မာနိုင်ငံမှာငွေသားနဲ့ပေးချေတာဖြစ်တဲ့အတွက်ငွေပေးချေတဲ့စနစ်ကနေ cashless society စနစ်ကိုသွားကျင်လို့ဒီကတ်ကိုထုတ်ရတာဖြစ်တယ်လို့မတ်ဆွေစင်ဝင်းကပြောပါတယ် KBZ visa credit card ကိုထုတ်ရတဲ့ရည်ရွယ်ချက်ကတော့အမားတို့လက်ရှိဒီနိုင်ငံမှာဆိုလို့ရှိရင်ဟိုဘယ်နေရာမှာပဲဖြစ်ငွေပေးချေငွေနဲ့ပဲ cash နဲ့ပဲဟိုပေါ့ပေးချေမှုပြုနေရပေါ့မတော် cashless society ကိုသွားချင်တာဒီ cash ကိုသုံးတာနေပြီးတော့ card ကိုသုံးတဲ့စနစ်ကိုသွားချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ card ကိုဟိုထုတ်ရခြင်းဖြစ်ပါတယ်